အားလုံးပဲမင်္ဂလာပါရှင်မကျနာတဲ့ရင်ချန်ရဲ့ရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ဆိုရင်လ20ရက်နေ့မှာတော့ကချင်ပြည်နယ်တွင်းအောင်ဆောင်ရရှိထားတဲ့တည်င်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။ပထမအဦးဆုံးအနေနဲ့အကြောင်းအမျိုးမျိုးကြောင့်တရုတ်နိုင်ငံကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေပြန်လာဖို့ခက်ခဲနေတယ်ဆိုတဲ့တည်င်းကိုနံမျိုးမျက်နှာပေးပို့ထားတာပါရှင်။အကြောင်းမျိုးမျိုးကြောင့်တရုတ်နိုင်ငံကိုရောက်ရှိနေတဲ့သူတွေဟာမြန်မာနိုင်ငံကိုပြန်လာချင်ကြပေမဲ့ပြန်လာလို့မရတဲ့အခြေအနေတွေနဲ့ကြုံနေရတယ်လို့တရုတ်နိုင်ငံကိုရောက်ရှိနေတဲ့သူတွေစီကသိရပါတယ်။မြန်မာနိုင်ငံကိုပြန်လာဖို့အတွက်တရုတ်နိုင်ငံကရေစခန်းတွေမှာစည်ရင်တွားပေးထားပေမဲ့မြန်မာနိုင်ငံဘက်ကတပ်ဆိုင်ရာတွေကလည်းလက်ခံမေလို့ပြောဆိုလာတာမျိုးမရှိတာကြောင့်မပြန်နိုင်သေးတာဖြစ်တယ်လို့လည်းတရုတ်နိုင်ငံကိုရောက်ရှိနေတဲ့အမျိုးသမီးတဦးကအခုလိုပြောပါတယ်။တဝါမြူတီပြေအော်ပြတာတပ်တဲ့မင်းစာပန်တီပြင်းမြမုန်းနိုင်အိမ်ပြန်ချင်မဲ့ရေးစခန်းမှာနာမည်တော်ထိတ်ထားရင်တော့မြန်မာနိုင်ငံကလက်မခံရင်ကျမတို့မပြန်နိုင်ဘူး။သူများတွေနာမည်တော်ထိတ်ထားအောင်ရများတယ်မြန်မာနိုင်ငံကလက်မခံကြဘူးတဲ့။အဲဒါကြောင့်အိမ်ပြန်လို့မရဘူးဖြစ်နေတယ်။မြန်မာနိုင်ငံသားအချို့ကမနေ့ကတည်းကနာမည်စင်းပေးသွင်းထားပေမဲ့အခုထိပြန်ခွင့်မရကြသေးပဲမြန်မာနိုင်ငံသားတွေအပြင်းပြားတာတွေရှိရင်တော့ပြန်ခွင့်ရှိတယ်လို့လည်းဆိုပါတယ်။တရုတ်နဲ့မြန်မာနယ်စပ်ဂိတ်တွေမှာလက်ခံချင်းမရှိဘူးဆိုရင်တော့အိမ်ပြန်လာချင်းကြတဲ့ပြည်သူတွေအနေနဲ့တရုတ်နိုင်ငံမှာပဲအိမ်သေးကနေအိမ်ပြင်ကိုမထွက်ပဲနေနေရတယ်လို့လည်းသိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခေတ္တနံကိုမိချနာတဲ့တင်ကြတဲ့ကဆက်သွယ်မြန်မြန်ရမှာအခုလိုပြောပါတယ်။အတော်တော့ကချင်ပြည်နယ်ကနေ့တိုင်းလက်ခံနေတယ်သူထောင်ဝန်းကျင်တော်မှလက်ခံပြီးပြီးတခြားလက်ခံနေတယ်ပြည်နယ်ရဲ့ဟိုပေါ်တော့ရှိတဲ့ရံပုံငွေတွေနဲ့သူတို့ကိုလက်ခံနေတာပဲလေသင်းတင်လာတဲ့တရုတ်ကပို့မှနေဆက်ကိုရောက်လာမှာကိုနေဆက်ကိုရောက်လာမှကျွန်တော်တို့ကကမ်ပိုက်တီးရလက်ခံမှာကိုစစ်ကောင်စီအနေနဲ့တရုတ်နိုင်ငံကပြန်လာမဲ့မြန်မာနိုင်ငံအနှံ့ကပြည်သူတွေကိုမနစ်ကတဲ့ကကမ်ပိုက်တီးတရုတ်မြန်မာနယ်စပ်ဂိတ်တစ်ခုဒီမှာပဲလက်ခံနေတာဖြစ်ပြီးတကြိမ်ကိုအယောက်300လက်ခံနေတယ်လို့လည်းဦးခေတ္တနံကဆိုပါတယ်အမ်ပါတီမှာတစ်ခါလက်ခံရင်ကျွန်တော်တို့300ထက်တော့ပိုလက်မခံနိုင်ဘူး။ဘာလို့ဆိုကျွန်တော်တို့ထားဖို့နေရာမရှိလို့လေ။ quarantine ထားရတာပေါ့။တစ်ခါ quarantine ထားရင်အယောက်300လောက်တော့ကျွန်တော်တို့စီမံခန့်ခွဲလို့ရတာပေါ့။သူတို့ကိုတွေးမွေးရတယ်။နောက်တစ်ခါ land rate မရှိဘူးဆိုရင်လည်းစီစဉ်ပေးရတယ်။တရုတ်နိုင်ငံဘက်ကစီးပေးပို့လာတဲ့မြန်မာနိုင်ငံသားအယောက် 3000 အပြင်စီးပေးသွင်းထားတာမရှိဘဲပို့ဆောင်လာတဲ့သူတွေကိုလည်းစစ်ကောင်စီဘက်ကလည်းလက်ခံနေပြီးပြည်내အသွင်းမှာရှိတဲ့ရန်ပုံငွေတွေကိုအသုံးပြုပြီးလက်ခံဆောင်ရွက်ပေးနေတယ်လို့လည်းဦးခေတ္တနံကပြောပါတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံကိုပြန်လာတဲ့သူတွေထဲမှာအဖမ်းခံရပြီးထောင်ချခဲ့တဲ့သူတွေအများဆုံးဖြစ်တယ်လို့လည်းသိရပါတယ်။တိုက်ပွဲဖြစ်ပွားရာနောက်ဆုံးရလေတော့ပဲသွားလိုက်တဲ့အမျိုးသားတူပျောက်ဆုံးနေပါတယ်။ထရေစာပြောထားတာပါရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့ကိုဆက်ရံကျေးရွာကအမျိုးသားတူနောက်ဆုံးရဘက်ကလေစီသွားရင်လက်ရှိအချိန်ထိအဆက်အသွယ်ပြတ်နေတယ်လို့သိရပါတယ်။အသက်30နှစ်အရွယ်ဦးလာတင်ဟာ KIA နဲ့စစ်ကောင်စီတပ်တို့နှစ်ဖက်သက်စီရေးတင်းမာနေတဲ့နန်ဆိုရောင်ဘက်ကလေစီဇူလိုင်လ18ရက်နေ့မနက်ကတွားရဲလက်ရှိအချိန်အထိပျောက်ဆုံးနေတာဖြစ်တယ်လို့ဒေသခံသူကမြင်းနာတည်င်းချာနယ်ကိုအခုလိုပြောပါတယ်ဘုရားရံကုန်တယ်မာလမဲကြီးအမေရောနဲ့ဒီနေ့လာနေမှာတွားလိုက်တာအဲ့ခုဒီနေ့ဒီတံပေါ်မလာတော့ဘူးဟိုရှင်ကြီးကြီးကိုဆက်ရံကဟုတ်တယ်ကလေးတယောက်ရှိတဲ့အိမ်ထောင်တယ်ဟုတ်တယ်တင်းလာနေမှာတွားလိုက်တာဒီနေ့အထိပြန်ပေါ်လာတာမရှိတော့ဘူးတောင်ရတွားတာပေါ့နန်းစိုးရံဘက်ဝရှောင်းအနီးလဲနောက်ဘက်မှာပစ္စည်းတွားယူတာစစ်တပ်နဲ့တွေ့တာနေမှာသူတယောက်တည်းပဲတင်းလည်းမကြဘူးဆန်ကယ်ကဒီမနေ့မှာတွားယူတာအစိုးပါအမျိုးသားစီးနင်းတွားတဲ့ဆန်ကယ်ကိုဒီကနေ့မနေ့မှာတော့လေကွင်းသားမှာတွေ့ရှိခဲ့ပေမဲ့လူတော့မတွေ့ရှိသေးဘူးလို့ဆိုပါတယ်ဒေသခံသူရဲ့တုံ့တချက်အရစစ်ရဲလှူရှားနေတဲ့စစ်ကောင်စီတပ်သားတွေနဲ့ထိတိုက်တွေ့ဆုံတာကြောင့်ခိုးဆောင်သွားတာဖြစ်နိုင်တယ်လို့သူကပြောပါရယ်ပျောက်ဆုံးနေတဲ့အမျိုးသားဟာမိဘမေတ္တာအမည်နဲ့ဆန်ကေဝက်ရှော့ဖွင့်ထားသူတဦးဖြစ်တယ်လို့လည်းသိရပါရယ်နောက်ဆိုရောင်ကျွော်ဘက်မှာလက်ရှိကချင်လူလက်ရဲ့တပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့ပြည်သူ့စစ်တပ်ဖွဲ့တွေကဇူလိုင်လ10ရက်နေ့ကနေစပြီးလက်ရှိအချိန်အထိစစ်ရဲတင်းမာမှုတွေရှိနေစေလဲဖြစ်ပါရယ်အနာသိမ်းပြီးနောက်ပိုင်းမိချနာမျိုးမှာတရုတ်ထုတ်ဆိုင်ကယ်တွေဈေးနှစ်ဆလောက်ထိုးတက်နေပါတယ်။ဇော်ဆိုင်ကတင်ဆက်ပေးပါပါရှင်။စစ်ကောင်စီကအနာသိမ်းပြီးနောက်ပိုင်းမိချနာမျိုးမှာတရုတ်နိုင်ငံထုတ်ဆိုင်ကယ်ဈေးနှုန်းတွေနှစ်ဆလောက်မြင့်တက်သွားတဲ့အတွက်ရောင်းအား10ပုံ2ပုံသာရှိတော့တယ်လို့ဆိုင်ကယ်အယောင်ခန့်မတွေစီကနေသိရပါတယ်။လက်ရှိအချိန်မှာလိုင်စင်မပါတဲ့ကံဘိုဆိုင်ကယ်တစ်စီးဈေးနှုန်းမှာ16သိန်းနီးပါးရှိပြီးလိုင်စင်ပါတဲ့ကံဘိုဆိုင်ကယ်ကတစ်စီးကို18သိန်းနီးပါးအထိပေါက်ဈေးရှိပြီးတော့ငွေဈေးအပေါ်မူတည်ပြီးအသက်အကျရှိတယ်လို့ကံဘိုဆိုင်ကယ်အမျိုးအစားရောင်းချသူတူကအခုလိုပြောပါတယ်တက်တာတော့အစားပုံမှန်နဲ့တော့2ဆလောက်တက်တယ်ဗျအဓိကငွေဈေးနှုန်းနေနဲ့ဆိုင်တော့လေကျွန်တော်တို့ကပြောရတာကတ်တယ်ဘယ်ကင်းမှာပါဘယ်လိုဖြစ်လဲဆိုတာနော်
ကငွေလဲတွေလည်းနေ့တိုင်းပြောင်းနေတာ哦ခုလောကြရတော့အရင်ကားတဲ့ဆိုင်တော့ဆယ်ပုံမှာနှစ်ပုံလောက်ပဲရှိတော့ကြရောင်းရတော့လေတခါလေတချို့ရက်တွေဆိုဈေးဥအောင်ပေါ့ဗျာဆိုင်ကယ်အများစုမှာအရင်တုန်းကနယ်စပ်ဂိတ်တွေကဝင်တဲ့အတွက်125ဆိုင်ကယ်စင်းလုံးတွေဟာတစ်စီးကို5သိန်းဝန်းကျင်ခန့်နဲ့ဝယ်ယူအသုံးပြုနိုင်ခဲ့ကြပေမဲ့အာဏာသိမ်းပြီးတဲ့နောက်နယ်စပ်ဂိတ်တွေပိတ်လိုက်တဲ့အတွက်စင်းနှုံး20ရောင်းချနေရတာဖြစ်တယ်လို့လည်းသိရပါတယ်ဂိတ်တွေပိတ်လိုက်တဲ့အချိန်ကစပြီးတင်းမော့နဲ့တာတင်သွင်းနေရတဲ့အတွက်စင်းနှုံးတွေတက်သွားခဲ့ရတာဖြစ်နိုင်တယ်လို့လည်းဆိုင်ကယ်ရောင်းချသူတူကသုံးသပ်ပြောဆိုပါတယ်ကောကတော့မဟုတ်ပါဘူးကားတစ်စီးငားတယ်ဗျာဟိုရေတဲ့ဘက်ကဝင်တော့ကားနဲ့ဆိုရင်ကားဆိုတော့စီးအဲတရာလောက်ပါမယ်ဗျာဟိုကွန်တိန်နာလဲဆိုတရာဆက်ရင်မှလည်းဆက်မယ်ကွန်တိန်နာဘုံငားမယ်တင်မောကပေးရမယ်လို့ဒီပေါ်တော့တော့စီကန်းထင်းထင်းလာရင်မျိုးမျိုးပေါ့ဗျာကမ်ဘိုဆိုင်ကယ်တာမကအခြားမျိုးအစားတရုတ်နိုင်ငံထုတ်ဆိုင်ကယ်အားလုံးက12သိန်းအထက်မှာရှိနေပါတယ်နန်ဆိုရန်ချေရဘင်မှာတရက်သေးတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပါတယ်ကျွန်မမိုင်းနေရာသက်ဆက်ပေးမှာပါဝိုင်းမော်မျိုးနေဝရှောင်ကျေးရွာနီနောင်ဆိုရံကျေးရွာဘက်မှာမနေ့ကကချင်လက်ရဲတမတော် KNA နဲ့စစ်ကောင်စီတပ်ဖွဲ့တွေကြားနှစ်ကြိမ်တိုင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့လို့သိရပါတယ်။မနေ့ကမနေ့7နာရီလောက်ကနေစပြီးည7နာရီအထိလက်လက်ပစ်ခတ်တံတွေကြားနေရတယ်လို့ဒေတာခန်သူရဲ့ပြပြချက်အရသိရပါတယ်။စစ်ကောင်စီတပ်တွေဟာလက်ရှိနောင်ဆိုရံဘက်တချို့ကလေကွင်းစုံနဲ့တောင်တိုင်းလိုလိုနေရာယူထားတာကြောင့်မနေ့ကတိုက်ပွဲမှာ KNA တပ်ဖွဲ့တွေဝန်းရံပစ်ခတ်တာခံရပေမဲ့ထိခိုက်မှုမရှိဘဲလွမြောက်ခဲ့ကြတယ်လို့လည်းသိရပါတယ်။မနေ့ကနှစ်ကြိမ်တိုက်ပွဲဖြစ်တဲ့စစ်တနာကြီးကနေည7နာရီအထိလက်နက်တွေမြည်ရာကင်အေရီကိုပိတ်ပြီးဝိုင်းထားသလိုဖြစ်နေပေမဲ့အကုန်လွမြောက်လာခဲ့တယ်လို့ဆိုပါရယ်ဒေတာခန်သူရဲ့ပြောပြချက်အရစစ်ကောင်စီတပ်နဲ့ဘီတူစစ်တပ်ပေါင်းစုတွေဟာဝိုင်းမော်အရှိတ်ဘက်တကြောနေရာယူစီးရေးလှုပ်ရှားမှုတွေရှိနေပြီးလူအင်အား400ချက်မနည်းရှိနိုင်တယ်လို့လည်းသိရပါရယ်အိုမီခရွန်ကြောင့်လဲကျောင်းနာချင်းကိုဘယ်လိုတတ်တောင်းလုပ်ရမလဲအိုမီခရွန်ကိုဗစ်မှာလဲကျောင်းနာချင်းကအဖြစ်အများဆုံးဖြစ်နေကြပါတယ်ဘယ်နေရာတွေကြောင့်လေကြောင်းနာချင်းကစဖြစ်တာလဲဆိုတော့အာခေါင်ရောင်ချင်းအာတိရောင်ချင်းအတန်အိုးရောင်ချင်းကြောင့်လေကြောင်းကိုနာကျင်စေပါတယ်ဒါကြောင့်လေကြောင်းနာပြီဆိုရင်ရင်းနှီးထဲစားအနေငယ်ထည့်၍အလုပ်ကျင်းပေးပါရင်းနှီးထဲပြားရည်တံပြားတီညစ်ထည့်ပြီးတောက်ပေးပါပါရာစီတမော့ကိုတစ်နေ့တစ်လုံး၃ချိန်တောက်ပေးပါရက်အနေငယ်အတွင်းတက်တာလာပါလိမ့်မယ်မြန်မာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြန်မာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။